Minglava, Tatamaran the Yuhao, Chapter 7, Introduction to Probability, Part 1 of Serodini, Lila Jame. Chapter 7 ga Introduction to Probability. Introduction Suraga, Mesadaba, Probability, Pitanswan. Taja Mulu Seruga, D Kamaga, Probability, Pitanswan Jango, Seru Mesa, Dinjayame. Hobino, Tara the Midori, Navamaranga, Probability Jango, Tinga Bude, Tuyabon in Ilio Mamidilla. Kebioji How dare probability or login number of favorable outcomes go di number of possible outcome ne same. So Radamarama de Yame probability upon the Niliga probability of an event equal to number of favorable outcomes by number of possible outcomes. Tiniama zero event Suraga, Pia Gopurava, Uman in a biomesoye, Nidinima, Nidare, Muyare, Nidare Surale Piabe, Muyare Suragale, Piabe. Narakua, favorable go Serotiniamaga, Login Dolo, David Piame. How we know? Narakua, possible Suragajaro, Pianaindo, Uman in a biomesoye, Nidinima. Nilebe, Tanaine, Mulebe, Yuanaine. Hola, Nidare, Piale Pinine, Muyare Pialebe, Pianine. Any tema Mazero, Muyare Piane Badabi of Biomesoye, Muyare Piaga, Favorable, Pietamabo. Hobino, Algam Suragaro, Zero Yalago Puraba. Tajamulo Zero probability upon the new Biomesoye, probability of an event, Pia de Cuye, Pietanzango, Lugine, number of favorable Algam, Lugine. Yala Yidra number of possible outcome, Pianine Yala Yidrone, Same. Hobino. Then Rajibao, probability of an event equal to number of favorable outcomes by number of possible outcome. Dinama zero the Kudi Tayamaga, Pia de Kuya Pietanzwanga, a mere Tonyane Tijamabe, she. Taro the Midodima equal sign the Ritamila. How dare Pia de Kuga, people longa dijare suyin, 2 year Pietanzwanga, 10 anime. Pierre the Kuga, people Loma de Jay, Piedans and Malone Nimle, Dine Nime. Hobino, Pierre the Kuga, people Loma Madeja Usoye, 2 year Piedans and the Tonyane Nime. Loma Madeja Usoye, Pane Nimle. How dare Tonyane Nime. Uman in a biomeso in Sero Moyatima, Monaini, she did the Nibono, Monai she did it. I name us in Serua, Nedaje, Piedans and Senajime. Tazo in Animasero, Neda Naimamala, Moria Lepide, Monaya Shidi boy, Tazo in Neda Naimla. How dare Ben Neda Naimamle, Tajamolo, Adi Neye, Neda Jane Piedans so in Sero Plapia Domle. How dare Piedans Vanga, Donya Piedamabo. I gave you I neye, Moya Jane Piedans and Senames in a Plapia. How dare do the Jaluni Bashida Piedamolo, Moya Jane Piedans Vanga, Tipianine. That is the Minale Jala. Que Hobabi has in Sero she is a video, Lila Jame. Calculating probability by using tree diagram. Tree diagram ne go 3 ပြီးတော့ဆရာတို့တွေဖြစ်တန်စွမ်းကိုတွေ့ကြမယ်။ဟုတ်ပြီ example လေးကြည့်ရအောင် suppose you saw one coin is tossed 2 times ဒင်္ဂါးပြားတစ်ခုကို2 ကြိမ်မြောက်မယ်လို့ပြောတယ်။ဒါတော့ဒီလိုဒင်္ဂါးပြားကိုသိပါတယ်နော်။ဒင်္ဂါးပြားဆိုတာမျက်နှာပြင်ဘယ်နှခုရှိလဲ။ဟုတ်တယ်ခေါင်းနဲ့ပန်းနဲ့ဆိုပြီးတော့2ခုရှိတယ်။ဟုတ်ပြီနော်အဲ့တော့ဒီဘက်က90ပြားပါတဲ့ဘက်ကလေးကိုဆရာတို့ကပန်းလို့ခေါ်တယ်အင်္ဂလိပ်လို့ဆိုရင်တော့ tail ပေါ့အတူကောက်ယူမယ်ဆိုရင် D လို့ယူလို့ရတယ်ဒီဘက်ကချင်းသေးပါတဲ့ဘက်ကလေးကိုတော့ဆရာတို့ကခေါင်းလို့ခေါ်တယ် hat အတူကောက်ယူရင်တော့ H နဲ့ယူပေးမယ်ဟုတ်ပြီနော်ကဲဟုတ်ပြီဒါဆိုပုံစံဆက်ဖက်ကြည့်မယ် and the result or each talks head or tail is recorded ရလာတဲ့ရလဒ်တွေကိုဆရာတို့မှတ်ထားမယ်တဲ့ခေါင်းလားပန်းလားဆိုတာကိုမှတ်ထားမယ်ပေါ့ to find the outcomes of the pair talks အဲ့တော့သူက2ချိန်မြောက်မယ်လို့ပြောတယ်2ချိန်မြောက်တဲ့အခါမှာရလာတဲ့ရလဒ်အတွဲတွေကိုရှာဖို့အတွက်ဆိုရင် the following diagram is used အောက်မှာဖော်ပြထားတဲ့ diagram ကိုသုံးလို့ရတယ်လို့ပြောတယ်အောက်မှာဖော်ပြထားတာဆရာတို့ tree diagram ဖြစ်မှာပေါ့ဟုတ်ပြီနော်ဟုတ်ပြီ tree diagram နဲ့တွက်တဲ့အခါမှာဆိုရင်ဆရာတို့အရေးကြီးတာကခေါင်းစဉ်တစ်ထားအရေးကြီးတယ်ဟုတ်ပြီနော်ခေါင်းစဉ်ကိုဆရာတို့မှားတက်လို့မရဘူးဒီမှာကသူကဒင်္ဂါးပြားလေးကိုမြှောက်မယ်လို့ပြောတဲ့အတွက်ကြောင့်မလို့ဆရာတို့က toss နဲ့သုံးမယ်2ချိန်မြောက်မှာမို့လို့ first dot second dot နဲ့သုံးမယ်ဟုတ်ပြီနော်အဲ့တော့ first dot second dot မြောက်ပြီးတော့ရလာတဲ့နောက်ဆုံးရလဒ်ကိုတော့ possible outcomes အနေနဲ့ရေးမယ်ဟုတ်ပြီနော် first dot မြောက်လို့ရလာတာကို first dot ရဲ့အောက်မှာရေးမယ်ဒုတိယချိန်မြောက်လို့ရလာတာကို second dot ရဲ့အောက်မှာရေးမယ်နောက်ဆုံးရတာကိုတော့ possible outcome ရဲ့အောက်မှာရေးမယ်ဟုတ်ပြီနော်ဒါဆိုလို့ရှိရင်ဆရာတို့ပရမအရင်ဒင်္ဂါးပြားကိုမြှောက်မယ်မြှောက်တဲ့အခါမှာခေါင်းလဲကျနိုင်တယ်လို့ပန်းလဲကျနိုင်တယ်ဒါကြောင့်မလို့ဆရာတို့က first dot ရဲ့အောက်မှာH လို့လည်းရေးမယ် D လို့လည်းရေးမယ်ဟုတ်ပြီဒုတိယအချိန်မြောက်မယ်ဒုတိယအချိန်မြောက်တဲ့အခါမှာပထမတော့ကခေါင်းကျတဲ့
အချိန်မှာဆိုရင်ဒုတိယအချိန်မှာခေါင်းလဲကျနိုင်တယ်လို့ပန်းလဲကျနိုင်တယ်ဟုတ်လားဒါကြောင့်မလို့ဆရာတို့က H နဲ့ D နဲ့ရေးမယ်နောက်တစ်ခါပထမအချိန်မှာပန်းကျထားတယ်ဒါဆိုလို့ရှိရင်ဒုတိယအချိန်မှာခေါင်းလဲထပ်ကျနိုင်တယ်လို့ပန်းလဲထပ်ကျနိုင်တယ်ဒါကြောင့်မလို့ဆရာတို့က H နဲ့ D နဲ့ရေးမယ်ဟုတ်လားဒါဆိုရင်ဆရာတို့ပထမအချိန်တော့လည်းပြီးပြီဒုတိယအချိန်တော့လည်းပြီးပြီဆိုတော့ဆရာတို့တွေမြင်းလေးတွေနဲ့ဆက်ပေးမယ်ဟုတ်လားဒါကြောင့်မလို့ဆရာတို့က tree diagram လေးဖြစ်သွားမှာပေါ့ဒါဆိုရင်ဆရာတို့တွေနောက်ဆုံး possible outcome ကိုရေးမယ် possible outcome ရေးမယ်ဆိုလို့ရှိရင်ဆရာတို့က order pairs တွေရေးနေကမျိုး white queen နဲ့ comma နဲ့ဖော်ပြပေးရမယ်ဘယ်လိုဖော်ပြပေးရမလဲ white queen နဲ့ comma နဲ့ဖော်ပြပေးရမယ်ဒါကြောင့်မလို့ဆရာတို့က h နဲ့ h အတွက်ဆိုရင် h, h h နဲ့ d အတွက်ဆိုရင် h, d d နဲ့ h အတွက်ဆိုရင် d, h နဲ့ d နဲ့ d အတွက်ဆိုရင် d, d ဆိုပြီးတော့ဖော်ပြပေးလို့ရတယ်ဒါဆိုရင် possible outcome ဘယ်နှခုရှိမလဲဟုတ်တယ်၄ခုရှိမယ်ဟုတ်ပြီဒါဆိုရင်ဒီ possible outcome တွေအားလုံးကိုစုပြီးတော့ဆရာတို့ကအစုအနေနဲ့ဖော်ပြလို့ရတယ်အစုအနေနဲ့ဖော်ပြတာဖြစ်တဲ့အတွက်ကြောင့်ဖော်ပြတဲ့အခါမှာဆရာတို့က curly bracket လေးထည့်ပေးမယ်ဟုတ်ပြီနော်ဒါကြောင့်မို့လို့ the set of all possible outcomes equal to curly bracket h, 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 d, d, h, h, d ဆိုပြီးတော့ဖော်ပြမယ်ဒီလိုဖော်ပြတဲ့အခါမှာဆရာတို့ကတွန်းခွင်းတွေကိုထည့်ရေးရင်လည်းပဲဆရာတို့ white queen တွေကိုဖြုတ်လို့မရပါဘူးဟုတ်ပြီနော်ဒါတို့သမီးတို့နားလည်ကြလားကဲဟုတ်ပါပြီဟုတ်ပြီဒါဆိုလို့ရှိရင်ဆရာတို့ example 1ဆက်ကြည့်ရအောင် suppose ယူဆပါတဲ့ a box contain 3 marble စက္ကူဘူးထဲမှာခေါ်လီလုံး3လုံးရှိတယ်လို့ယူဆပါတဲ့ one black အနက်ရောင်တစ်လုံး one red အနီရောင်တစ်လုံး and one green အစိမ်းရောင်တစ်လုံးလို့ပြောတယ်ဟုတ်ပြီဒီမှာကဆရာတို့ကတရောင်ကိုတစ်လုံးစီရှိတာဖြစ်တဲ့အတွက်ကြောင့် black အတွက်ဆိုရင် B လို့ထားမယ် red အတွက်ဆိုရင် R လို့ထားမယ် green အတွက်ဆိုရင် G လို့ထားမယ်အကယ်၍ပုံစံမှာကအနက်ရောင်နှလုံးလို့ပြောလာခဲ့ရင် B1 B2 လို့ထားပေးမယ်အနီရောင်နှလုံးလို့ပြောခဲ့ရင် R1 R2 လို့ထားမယ်အစိမ်းရောင်နှလုံးလို့ပြောခဲ့ရင် G1 G2 လို့ထားပေးမယ်ဟုတ်ပြီနော်ဒီမှာတော့တစ်လုံးစီပဲဖြစ်တဲ့အတွက်ကြောင့်မလို့ဆရာတို့က B R G လို့ပဲတန်းထားလိုက်လို့ရတယ်ကဲဟုတ်ပြီဒါဆိုရင်ဆရာတို့ပုံစံဆက်ဖတ်ကြည့်မယ် a marble is chosen ဆိုတော့ဆရာတို့ခေါ်လီလုံးတစ်လုံးကိုရွေးချယ်လိုက်မယ် and the color is recorded အရောင်ကိုမှတ်ထားမယ်လို့ပြောတယ်ဟုတ်ပြီဒီခေါ်လီလုံး3လုံးနဲ့ကနေပြီးတစ်လုံးကိုရွေးလိုက်မယ်အရောင်ကိုမှတ်ထားမယ် this marble is replaced ဟုတ်ပြီဒီပုံစံမှာဆရာတို့အရေးကြီးတဲ့စကားလုံးရှိပါတယ်အဲ့ဒါဒီ replace ပါဟုတ်ပြီနော် replace ဆိုတာဒီဆရာတို့ပြန်ထားမယ်လို့ပြောတာသူကပထမဆုံးခေါ်လီလုံးတစ်လုံးကိုရွေးလိုက်တယ်ရွေးပြီးတော့အဲ့ဒါကိုပြန်ထားမယ်လို့ပြောတယ် before a second marble is chosen ဒုတိယခေါ်လီလုံးမရွေးခင်မှာပြန်ထားမယ်လို့ပြောတယ်ဟုတ်ပြီပြန်ထားတာဖြစ်တဲ့အတွက်ကြောင့်မို့လို့ဆရာတို့ခေါ်လီလုံးအရေးအတွက်ရော့သွားမလားရော့မသွားဘူးလားဟုတ်တယ်ရော့မသွားဘူးမူလအရေးအတွက်တိုင်းပဲရှိမယ်ဟုတ်ပြီနော်ဒါဆိုရင်ဒုတိယအကြိမ်ရွေးတဲ့အခါမှာလည်းပဲဆရာတို့ဘယ်နှလုံးရှိမလဲဟုတ်တယ်3လုံးပဲပေါ့ဟုတ်လားအကယ်၍ပြန်မထားဘူးဆိုရင်တော့အရေးအတွက်ကရော့သွားမယ်ဒီမှာကပြန်ထားတာဖြစ်တဲ့အတွက်ကြောင့်မို့လို့3လုံးပဲဖြစ်မယ်ဟုတ်ပြီနော်ဒုတိယကျင်ရွေးတဲ့အခါမှာလည်းပဲအနက်လည်းဖြစ်နိုင်တယ်အနေလည်းဖြစ်နိုင်တယ်အစိမ်းလည်းဖြစ်နိုင်တယ်ဟုတ်ပြီနော်ဒါဆိုရင်ဆရာတို့မေးခွန်းဖတ်ကြည့်မယ် find ရှာပါ the probability of choosing two different color လို့ပြောထားတယ်ဟုတ်ပြီ probability ကိုစားပြီးတော့ဆရာတို့က P လို့ရေးမယ်off ကနောက်ကဒီဆရာတို့ကိုမေးတဲ့မေးခွန်းဖြစ်တဲ့ကြောင့်မလို့သူ့ကိုဆရာတို့ဂွင်းလေးထဲမှာထည့်ပြီးတော့ရေးပေးမယ်ဟုတ်ပြီနော်ဒါကြောင့်မလို့ P greens are choosing two different colors equal to question mark ဖြစ်သွားမှာပေါ့ဟုတ်ပြီနော်အဲ့တော့ तू ကဘာရဲ့ဖြစ်တန်စမ်းကိုမေးလဲဆိုရင်တဲ့ choosing two different color ဆိုတော့ choosing ဆိုတာရွေးချယ်တယ် two different color မတူညီတဲ့အရာနှစ်ခုရဲ့ရွေးချယ်ခြင်းလို့ပြောထားတယ်ဒါဆိုရင်ဆရာတို့မတူညီတဲ့အရာနှစ်ခုရွေးချယ်တာဖြစ်တဲ့အတွက်ကြောင့်ဆရာတို့အရာတူနေရပါမလားမရဘူးဟုတ်ပြီနော်ဒါဆိုလို့ရှိရင်ဆရာတို့ true diagram နဲ့ဆွဲပြီးတော့တွက်ကြည့်မယ်အဲ့တော့ तू ကဒီမှာဂေါ်လီလုံးတွေကိုရွေးချယ်တာဖြစ်တဲ့အတွက်ကြောင့်မလို့ဆရာတို့က choice နဲ့သုံးပါမယ်နှစ်ကြိမ်ရွေးမှာမို့လို့ first choice second choice နဲ့ရေးမယ်နောက်ဆုံးရလဒ်ကိုတော့ possible outcome နဲ့ရေးမယ်ဒါဆိုရင်ဆရာတို့ခေါင်းစဉ်တွေကဘယ်လိုဖြစ်သွားမလဲ first choice second choice possible outcome ဖြစ်သွားမယ်ရမယ်နော်ကဲဟုတ်ပြီအဲ့တော့ပထမချိန်စပြီးတော့ရွေးမယ်ရွေးတဲ့အခါမှာဂေါ်လီလုံးကိုကကြားမရွေးမှာဖြစ်တဲ့အတွက်ကြောင့်မလို့အနက်လည်းဖြစ်နိုင်တယ်အနီလည်းဖြစ်နိုင်တယ်အစိမ်းလည်းဖြစ်နိုင်တယ်ဒါကြောင့်မလို့အားလုံးကဖြစ်နိုင်နေတာကြောင့်ဆရာတို့က first choice ရဲ့အောက်မှာ B R G လို့ရေးလိုက်မယ်ဟုတ်ပြီနော်ဟုတ်ပြီပထမချိန်ရွေးပြီးသားပြီဒုတိယချိန်ရွေးမယ်ဒုတိယချိန်ရွေးတဲ့အခါမှာသူကဂေါ်လီလုံးကိုပြန်ထည့်ထားတာဖြစ်တဲ့အတွက်ကြောင့်မလို့3လုံးပဲ3လုံးစလုံးမဖြစ်နိုင်ဘူးလားဖြစ်နိုင်တာပေါ့ဒါကြောင့်မလို့ပထမချိန်ရွေးထတာ B ဖြစ်နေတဲ့အချိန်မှာဒုတိယချိန်ရွေးတာဒီ B လည်းဖြစ်နိုင်တယ် R လည်းဖြစ်နိုင်တယ်G လည်းဖြစ်နိုင်တယ်
ဟုတ်ပြီနော်ပထမချင်းရွေးထားတာ R ဖြစ်နေတဲ့အချိန်မှာဒုတိယချင်းရွေးတာဒီ B လည်းဖြစ်နိုင်တယ် R လည်းဖြစ်နိုင်တယ် G လည်းဖြစ်နိုင်တယ်ပထမချင်းရွေးထားတာက G ဖြစ်နေတဲ့အချိန်မှာဒုတိယချင်းရွေးတာဒီ B လည်းဖြစ်နိုင်သေးတယ် R လည်းဖြစ်နိုင်သေးတယ် G လည်းဖြစ်နိုင်သေးတယ်ရမယ်နော်ဒါကြောင့်မို့လို့ဆရာတို့ possible outcome အနေနဲ့ကြည့်မယ်ဆိုရင်ဟုတ်လား possible outcome အနေနဲ့ကြည့်မယ်ဆိုရင်ဒါတို့သမီးတို့ဒီမှာ first try မှာဘယ်နှလုံးရှိလဲ3လုံး second try မှာက3လုံး first try 3လုံးကနေပြီးတော့ဆရာတို့ second try က3လုံးကိုဆက်သွယ်တာဖြစ်တဲ့အတွက်ကြောင့်မို့လို့3 3 4 9ဟုတ်လား possible outcome ဆရာတို့ဘယ်လောက်ရမလဲ9ရမယ်ဟုတ်ပြီဟုတ်မဟုတ်ကိုဆရာတို့ဒီဘက်က possible outcome မှာရေးကြည့်ရအောင်1 2 3 4 5 6 9 10ဟုတ်လားဘယ်နှလုံးရှိလဲ9လုံးရှိတယ်ဒါဆိုလို့ရှိရင် possible outcome ကဘယ်လောက်ဖြစ်သွားမလဲ9ဖြစ်သွားမှာပေါ့ဟုတ်ပြီနော်ဒါဆိုရင်ဆရာတို့တွေ possible outcomes နဲ့ရေးကြည့်ရအောင် possible outcome ရေးမယ်ဆိုရင်ဆရာတို့တွေဘယ်လိုပုံစံရေးရမှာလဲ order pair ပုံစံနဲ့ရေးရမယ်ဟုတ်လား white green နဲ့ comma နဲ့ရေးပြရမယ်ကဲဟုတ်ပြီဒါဆိုရင်ရေးကြည့်ရအောင် b, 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 r, b, g ပြီးရင် r, b, r, r, g နောက်တစ်ခါG, B, G, R, G, G ဆိုပြီးဆရာတို့တွေရေးလို့ရတယ်။ဒါသမီးတို့ရကြလား။ကဲဟုတ်ပါပြီ။ဒါလေးကဒါတို့သမီးတို့မေကုန်းမမြင်ရမှာဆိုလို့ပြန်ပြီးတော့ရေးပေးထားတာပါ။ဒါတို့သမီးတို့ကိုးစရာမလိုပါဘူး။ဟုတ်ပြီနော်။အဲ့တော့ဆရာတို့ဟိုဘက်မှာက possible outcome ရဲ့အရေးအတွက်တွေကိုပြောခဲ့တယ်။ the number of possible outcome ဆရာတို့ဘယ်လောက်ဖြစ်မလဲ။ဟုတ်တာပေါ့9ဟုတ်ပြီနော်ဒါဆိုရင်ဆရာတို့ပုံစံစမထွက်ခင်မှာသူ့ရဲ့ပုံသင်နည်းကိုအရင်ရေးရပါမယ် probability ရဲ့ပုံသင်နည်းလေးပြောကြည့်ပါဦး probability of an event equal to number of favorable outcomes by number of possible outcome ဟုတ်ပြီနော်ကဲဟုတ်ပြီဒါဆိုရင်မေးခွန်းကဆရာတို့ဗာမေးတာလေမတူညီတဲ့အရာနှစ်ခုရဲ့ဖြစ်တန်စွမ်းလို့ပြောတာဒါကြောင့်မို့လို့ဆရာတို့ကရွေးတဲ့အခါမှာတူတဲ့အရာကိုယူလို့ရမလားဟုတ်တယ်မရဘူးမတူညီတဲ့အရာတွေကိုပဲဆရာတို့ကယူပေးရမယ်ဒါဆိုရင်ဆရာတို့ tree triangle လေးကိုပြန်ပြီးတော့ကြည့်ကြည့်မယ် tree triangle လေးမှာပထမဆုံးက b, b black နဲ့ black နဲ့ဒါဆိုရင်ဆရာတို့ယူလို့ရမလားမရဘူးဟုတ်ပြီနော်နောက်တစ်ခုကကျတော့ b, r b, r ဆိုရင်ဆရာတို့ယူလို့ရမလားဟုတ်တယ်ရတယ်နောက်တစ်ခုက b, g b, g ရမလားရတယ်နောက်တစ်ခုက r, b r, b ရောရလားရတယ်ဟုတ်ပြီအကောမှာအားဆိုရင်ရောဘယ်ရမလဲသူကလည်းအနီနဲ့ဖြစ်နေတဲ့ကြောင့်မလို့မရဘူးဟုတ်ပြီနောက်တစ်ခုကအာကောမှာ G ရောရလားရတာပေါ့ဟုတ်ပြီ G, B ရတယ် G, R ရတယ် G, G ဆိုရင်ရောဟုတ်တယ်မရတော့ဘူးဟုတ်ပြီနော်ဒါဆိုလို့ရှိရင်ဆရာတို့တွေ the set of favorable outcome ကိုပြောပါဆိုရင်ဘာတွေဖြစ်မလဲ curly bracket b, r, b, g, r, b, g, b, g, r ဖြစ်သွားမှာပေါ့ဟုတ်ပြီနော် number of favorable outcome ဆိုရင်ဆရာတို့ဘယ်နှလုံးလဲဟုတ်တာပေါ့6လုံးဖြစ်သွားမယ်ဟုတ်ပြီနော်ဒါဆိုရင်သူရှာခိုင်းတာကိုဆရာတို့ရေးမယ်P choosing two different color equal to ဆရာတို့ probability ကိုလိုချင်ရင် favorable outcome ကိုတီးမယ်ဆိုတော့6ကိုတီး number of possible outcome နဲ့စားဆိုတော့9နဲ့စားမယ်ဒါကြောင့်မလို့6 over 9ဟုတ်လား6 over 9ဆက်ပြီးတော့ရှင်းလိုက်မယ်ဆိုရင်2 over 3ဖြစ်သွားမယ်ဒါတို့ဒီလိုနားလည်ကြလားကဲဟုတ်ပါပြီဒါဆိုရင်ဆရာတို့ဆက်ပြီးတော့ example 2လေးကိုကြည့်ကြည့်မယ်ဟုတ်ပြီနော်အဲ့တော့ example 2မှာ a box contain 5 cards number as 2, 3, 4, 5 and 9လို့ပြောတယ်ဟုတ်ပြီတစ်တာတစ်ခုထဲမှာတဲ့ဆရာတို့ကတ်က9ကတ်ရှိတယ်အဲ့ဒီ9ကတ်ကတဲ့2 3 4 5 9ဆိုတဲ့ကတ်ကလေးတွေလို့ပြောတယ်ဟုတ်ပြီနော်အဲ့တော့ဆက်ဖတ်ကြည့်မယ် a cat is chosen ဆရာတို့ကတ်တစ်ခုရွေးချယ်မယ် the number is recorded အဲ့ဒီကတ်ရဲ့နံပါတ်ကိုဆရာတို့တွေမှတ်ထားမယ်လို့ပြောတယ် the cat is not replaced ဆိုတာဆရာတို့ပြန်ထားမှလားမထားဘူးလားမထားဘူးဟုတ်ပြီပြန်မထားဘူးလို့ပြောတဲ့အတွက်ကြောင့်မလို့ဆရာတို့အရေးအတွက်ရော့မှလားမရော့ဘူးလားတေချာတာပေါ့ရော့သွားမှာဟုတ်ပြီနော်အဲ့တော့အရေးအတွက်ရော့သွားတဲ့အခါမှာ number of possible outcome နဲ့ရော့တယ်လို့ number of favorable outcome မှာရော့သွားမယ်ဟုတ်ပြီနော်ဟုတ်ပြီ not replace ဆိုရင် number of possible outcome နဲ့ရော့တယ်လို့ number of favorable outcome နဲ့ရော့မယ်ဟုတ်ပြီနော်ဒါဆိုဆရာတို့ဆက်ကြည့်မယ် then another cat is chosen ဆိုတော့နောက်ထပ်ကတ်တစ်ခုကိုရွေးချယ်မယ် and the number is recorded အဲ့ဒီမှာရလာတဲ့
နံပါတ်ကိုလည်းပဲမှတ်ထားမယ်လို့ပြောတယ်ဟုတ်ပြီ draw a tree diagram အဲ့တော့ tree diagram တစ်ခုကိုဆွဲပေးပါတဲ့ and tabulate possible outcome ဆိုတော့ possible outcome ဖြစ်နိုင်တဲ့ရလဒ်တွေကိုလည်းပဲရေးပေးပါလို့ပြောတယ်ဟုတ်ပြီနော်ပြီးတဲ့အခါမှာသူက find ရှာပါ the probability of ဆိုပြီးတော့နံပါတ် A နံပါတ် B နံပါတ် C ဆိုပြီးတော့ပေးထားတယ်ဟုတ်ပြီဒါဆိုရင်ပထမဆုံးဆရာတို့ဘာလုပ်ကြည့်မလဲ tree diagram ဆွဲကြည့်မယ်ဟုတ်ပြီနော် tree diagram ဆွဲတော့မယ်ဆိုရင်ပထမဆုံးဆရာတို့ဘာလုပ်မလဲခေါင်းစဉ်တက်မယ်ဟုတ်ပြီနော်ဒီမှာကသူက cut တွေကိုရွေးချယ်မှာဖြစ်တဲ့ကြောင့်မလို့ဆရာတို့ choice နဲ့သုံးပါမယ်နှစ်ကြိမ်ရွေးမှာမလို့ first choice second choice ဟုတ်ပြီနော်နောက်ဆုံးရလဒ်ကိုတော့ဆရာတို့ possible outcomes နဲ့ရေးမယ်ကဲဟုတ်ပြီပထမချိန်ရွေးတဲ့အခါမှာသူက9ကတ်စလုံးနဲ့ကရွေးမှာဖြစ်တဲ့အတွက်ကြောင့်မလို့9ကတ်စလုံးမဖြစ်နိုင်ဘူးလားဖြစ်နိုင်တာပေါ့ဒါကြောင့်မလို့ first choice ရအောင်မှာ2 3 4 5 9ဆိုပြီးတော့ရေးမယ်ဟုတ်ပြီဒါတို့သမီးတို့ရေးတဲ့စာအုပ်ထဲမှာရေးတဲ့အခါမှာတစ်မျက်နှာနဲ့မစမ်းလို့နောက်တစ်မျက်နှာကူးရတော့မယ်ဆိုရင်ခေါင်းစဉ်တွေပြန်တက်ပေးပါဟုတ်ပြီနော်ခေါင်းစဉ် first choice second choice possible outcome လို့ရေးပြီးကမှအောက်ကဆက်ပြီးတော့ရေးမယ်ဟုတ်ပြီနော်ကဲဟုတ်ပြီဒါဆိုရင် second choice ကိုသွားရအောင်အဲ့တော့ပထမရွေးချယ်ပြီးတဲ့အခါမှာအဲ့ဒီကကိုပြန်မထားလို့ပြောတဲ့အတွက်ကြောင့် second choice မှာကျတော့အရေးအတွက်ကလျော့သွားတော့မယ်ဟုတ်ပြီပထမရွေးချယ်တာမှာဆရာတို့2ကိုရွေးလိုက်ပြီဆိုရင် second choice မှာ2ပါအောင်မလားမပါတော့ဘူးဒါဆိုရင် second choice မှာ3 4 5 9ပဲကျန်တော့မယ်ဟုတ်ပြီနော်နောက်တစ်ခုက first choice မှာဆရာတို့3ကိုရွေးလိုက်ပြီဒါဆိုလို့ရှိရင် second choice မှာ3ပါနိုင်သေးလားမပါနိုင်တော့ဘူးဒါကြောင့်မလို့2 4 5 9ပဲရှိတော့မယ်နောက်တစ်ခါဆရာတို့တွေ first choice မှာ4ကိုရွေးလိုက်ပြီဒါဆိုရင် second choice မှာက2 3 5 9ပဲကျန်မယ် first choice မှာဆရာတို့5ကိုရွေးလိုက်ပြီဆိုရင် second choice မှာက2 3 4 9ပဲကျန်မယ်first choice မှာ9ကိုရွေးလိုက်ပြီဆိုရင် second choice မှာပါနိုင်သေးလားမပါနိုင်တော့ဘူးဒါကြောင့်မို့လို့2 3 4 5ပဲကျန်တော့မယ်ဒါတို့သမီးတို့ရကြလားကဲဟုတ်ပြီဒါဆိုရင် zero possible outcome ရေးမယ် possible outcome ရေးလို့ရှိရင် order pairs တွေရေးနည်းကားမျိုး y ကွင်းနဲ့ comma နဲ့ရေးပေးရမယ်ဥပမာ2နဲ့3အတွက်ရေးမယ်ဆိုရင် 2, 3 2နဲ့ 4အတွက်ဆိုရင် 2, 4လို့ရေးမယ်ကဲဟုတ်ပြီဒါဆိုရင် number of possible outcome ကိုဆရာတို့စဉ်းစားကြည့်မယ်ရှေ့ကကတ်က9ကတ်နောက်က second choice မှာကျတော့ဆရာတို့က4ကတ်ကိုဆက်သွယ်မှာဖြစ်တဲ့အတွက်ကြောင့်9 4 20ဟုတ်လားဒါဆိုလို့ရှိရင်စုစုပေါင်း possible outcome တွေဘယ်လောက်ဖြစ်သွားမလဲ20ဖြစ်သွားမယ်ဟုတ်ပြီဒါဆိုရင်ဆရာတို့မှန်ပြန်ပြီးတော့ချိန်ခိုက်ကြည့်မယ်1 2 3 4 5 6 9 10 11 12 13 14 15 16 17 18 19 20 21 22 23 24 25 26 27 28 29 30 31 32 33 34 35 36 37 38 39 40 41 42 43 44 45 46 47 48 49 50 51 52 53 54 55 56 57 58 59 60 61 62 63 64 65 66 67 68 69 70 71 72 73 74 75 76 77 78 79 80 81 82 83 84 85 86 87 88 89 90 91 92 93 94 95 96 97 98 99 100 101 102 103 104 105 106 107 108 109 110 111 112 113 114 115 116 117 118 119 120 121 122 123 124 125 126 127 128 129 130 131 132 133 134 135 136 137 138 139 140 141 142 143 144 145 146 147 148 149 150 151 152 153 154 155 156 157 158 159 160 161 162 1
20 17 12 13 14 15 16 17 18 19 20ဟုတ်လားစုစုပေါင်း number of possible outcome ဘယ်လောက်ဖြစ်သွားမလဲ20ဖြစ်သွားမယ်ဟုတ်ပြီနော်ဒါဆိုရင် serial post စာမတက်ခင်မှာပထမအဦးဆုံးပုံသင်နည်းပြန်ရေးပေးရမယ် probability of an event equal to number of favorable outcomes by number of possible outcome ဒါလည်းသမီးတို့ရကြလားကဲဟုတ်ပြီဟုတ်ပြီဒါဆိုလို့ရှိရင်သူမေးထားတဲ့ probability တွေဆက်လို့တွက်ကြည့်ရအောင်နံပါတ် A ကကြတော့ find the probability of getting two prime numbers လို့ပြောထားတယ်ဟုတ်ပြီဒါဆိုရှင် probability ကိုစားပြုတဲ့ B လို့ရေးမယ် of ကနောက်ကမေခွန်းကိုခွင်းထဲမှာရေးမယ်ဒါကြောင့်မလို့ B ခွင်းစာ getting two prime numbers လို့ရေးရမှာပေါ့ဟုတ်ပြီနော်ဟုတ်ပြီ prime number ဆိုတာဒီဆက်လို့ဘာကိန်းကိုပြောတာလဲဟုတ်တယ်သုဒ္ဓဂိမ်းကိုပြောတာသုဒ္ဓဂိမ်းဆိုတာဒီတိတ်ကလွဲပြီးတော့စာခိုင်းခွဲလို့မရတဲ့ဂိမ်းနေဘယ်အားစလဲဟုတ်တယ်ဆရာတို့နှစ်ကနေစပြီးတော့ယူရမယ်2 3 5 9 17စသည်အပြင်ယူပေးရမှာပေါ့ဟုတ်ပြီနော်အဲ့တော့အခုသူပေးထားတဲ့ဂိမ်းတွေ2 3 4 5 9မှာဆိုရင်ဆရာတို့ဘယ်ဂိမ်းတွေက prime numbers တွေဖြစ်မလဲဟုတ်တယ်2ရယ်3ရယ်5ရယ်ကကြတော့ prime number တွေဖြစ်မှာပေါ့ဟုတ်ပြီအခုသူကသုဒ္ဓဂိမ်းနှလုံးရတဲ့ဖြစ်တန်ဆန်းလို့ပြောတဲ့အတွက်ကြောင့်မလို့သုဒ္ဓဂိမ်းနှစ်ခုဖြစ်နေတဲ့အတွဲတွေကိုဆရာတို့တွေရှာမှာပေါ့ဟုတ်ပြီနော်ဒါဆိုလို့ရှိရင်ဆရာတို့တွေ tree diagram မှာသွားပြီးတော့ကြည့်မယ်ပထမဆုံးက 2,3 2,3 ဆိုလို့ရှိရင်နှစ်ခုစလုံး prime number ဟုတ်လားဟုတ်တယ်ဒါဆိုရှင်ဆရာတို့ယူလို့ရမယ်နောက်တစ်ခါ2,4 ဆိုရင်ဟုတ်လား2ဒီသုဒ္ဓဂိမ်းဆိုပေမဲ့4ကသုဒ္ဓဂိမ်းမဟုတ်ဘူးဒါကြောင့်မလို့ဆရာတို့ယူလို့မရဘူးဟုတ်ပြီနော်နောက်တစ်ခါ2,5 ဆိုရင်ရလားရတယ်ဟုတ်ပြီ2,9 ရော2,9 ကယူလို့မရဘူးဟုတ်ပြီနောက်တစ်ခါ3,2 ဆိုရင်3ဒီလည်းသုဒ္ဓဂိမ်း2ဒီလည်းသုဒ္ဓဂိမ်းဒါကြောင့်မလို့ယူလို့ရတယ်နောက်တစ်ခါ3,4 ယူလို့ရလားမရဘူးဟုတ်ပြီနောက်တစ်ခါ3,5 ဆိုရင်ယူလို့ရလားရတယ်နှစ်ခုစလုံးသုဒ္ဓဂိမ်းဖြစ်တယ်နောက်တစ်ခါ3,9 ကိုယူလို့ရမလားမ
Mayaw, no? 3 the Dota gain so me, 9 Dota gain, Mahobu. Hobby, not a good jar 4,2, 4,2 the Dota gain, Nakuzalon Hola. Mahobu, 4 Dota gain model Jamulo, Julo Meow. Dazoe, 4 ne Salary shaded Jamulo, Dia, Harry Alon was said about Dota gain in a Julo, Meow. Rajam said 2, Jobido, Sensame, 5,2, 5,2 so in 5 the Dota gain, 2 the level, Dota gain, Rajam said 5,2, Julo Yame. Naraka 5,3, 5,3 or Julo Meow. Yare 5,4 4 Dota game model jam Julo Meow 5,9 9 Dota game model jamlo Julo Meow Hobby Naraka Jaro 9 salary Shaudavi 9 Dota game model jamlo Dari Along Julo Meow Hobby no Tazushi in Seru Yare gain you GGR set off favorable outcome so in 2,3 2,5 3,2 3,5 5,2 5,3 로ဖြစ်သွားမှာပေါ့ဟုတ်ပြီနော်The set of variable outcome လို့ပြောတဲ့အတွက်ကြောင့်ဆရာတို့ကတွန်းခွင်းလေးနဲ့ဖော်ပြပေးမယ်။ဟုတ်ပြီ။ဒါဆိုလို့ရှိရင် the number of variable outcome ကျတော့ဆရာတို့ဘယ်နှလုံးဖြစ်သွားမလဲ။ဟုတ်တယ်6လုံးဖြစ်သွားမယ်။ဟုတ်ပြီ။ဒါဆိုလို့ရှိရင်သူမေးတာကိုဆရာတို့ရှာလို့ရပြီ။ P getting to prime numbers ဟုတ်လား။ဒါဆိုရင် variable outcome 6ကိုဒီ possible outcome 20နဲ့ရှာပေးမယ်။ဟုတ်လား။ဒါကြောင့်မလို့6 over 20သူ့ကိုဆက်ပြီးတော့ရှင်းလိုက်မယ်ဆိုရင်3 over 10ဖြစ်သွားမှာပေါ့ဒါဆိုရင်ဒေါက်တာဂိမ်းနှလုံးရနိုင်တဲ့ဖြစ်တန်စွမ်းသည်3 over 10ဟုတ်ပြီနော်ဟုတ်ပြီဒါဆိုလို့ရှိရင်ဆရာတို့နံပါတ် B ကကျတော့ getting to odd numbers odd ဒီဘာပြောတာလဲမာဂိမ်းကိုပြောတာပါဟုတ်ပြီမာဂိမ်းနှလုံးရနိုင်တဲ့ဖြစ်တန်စွမ်းလို့မေးတယ်ဒါဆိုရင်ပေးထားတဲ့ဂိမ်းတွေမှာဘယ်ဂိမ်းတွေကမာဂိမ်းတွေလဲ3ရယ်5ရယ်9ရယ်ဟုတ်လား359ဒီမာဂိမ်းနေဒါဆိုလို့ရှိရင်မာဂိမ်းနှလုံးတွဲတဲ့ဖြစ်တန်ဆန်းကိုဆရာတို့ရှာကြည့်မယ်အဲ့တော့စပြီးတော့ကြည့်လိုက်မယ်2နဲ့စတာတာ2ဒီစုံခင်းဖြစ်တဲ့ကြောင့်မလို့သူ့ကိုကြည့်စရာမလိုတော့ဘူးဒါဆိုရင်ဆရာတို့3နဲ့စတာနေပြီးတော့ကြည့်မယ်3,2 2ဒီစုံခင်းဆိုတော့ယူလို့ရလားမရဘူး3,4 ယူလို့ရလားမရဘူးဟုတ်ပြီ3,5 ရလားရတယ်3,9 3,9 လဲရတယ်ဟုတ်ပြီနောက်တစ်ခါ4နဲ့စတာ4ဒီစုံခင်းဖြစ်တဲ့ကြောင့်မလို့ဆရာတို့ကြည့်စရာမလိုတော့ဘူးအဲ့တော့5နဲ့စတာကိုသွားကြည့်မယ်5,2 ယူလို့ရလားမရဘူး5,3 ရော5,3 ဆိုရင်ရမယ်ဟုတ်ပြီ5,4 ဆိုရင်မရဘူးနောက်တစ်ခါ5,9 ယူလို့ရလားရတယ်ဟုတ်ပြီနော်ဒါဆိုရင်နောက်တစ်ခါကြလို့ရှိရင်9ကိုသွားကြည့်မယ်9,2 ယူလို့ရလားမရဘူး9,3 ရောရတယ်9,4 မရဘူး9,5 ရတယ်ဟုတ်ပြီဒါဆိုလို့ရှိရင်ဆရာတို့တွေ the set of variable outcome ကိုပြောကြည့်ရအောင် curly bracket 3,5, 3,9, 5,3, 5,9, 9,3, 9,5 ဆိုပြီးတော့ဖြစ်သွားမယ်ဟုတ်ပြီနော်ဒါဆိုရင် number of variable outcome ကဘယ်နှလုံးဖြစ်မလဲဟုတ်တယ်6လုံးဖြစ်သွားမယ်ဒါကြောင့်မလို့B getting to odd numbers ဆိုလို့ရှိရင် variable outcome 6ကိုဒီ possible outcome 20နဲ့စားမယ်6 over 20သူ့ကိုဆက်ပြီးရှင်းလိုက်မယ်ဆိုရင်3 over 10ဖြစ်သွားမယ်ဒါလည်းသမီးတို့ရကြလားကဲဟုတ်ပြီအဲ့ဒါဆိုရင်ကျွန်တော်နံပါတ် C ကိုဆက်ပြီးတော့ကြည့်မယ်နံပါတ် C က getting a pair of numbers where the sum is a prime number လို့ပြောတယ်ဟုတ်ပြီ pair of number ကိန်းစုံတွေဘယ်လိုကိန်းစုံတွေမျိုးလဲဆိုရင် where the sum is a prime number ပေါင်းလက်ကတဲ့သုတ်တာကိန်းဖြစ်တဲ့ကိန်းစုံတွေလို့ပြောတယ်ဟုတ်ပြီဒါဆိုရင်ဆရာတို့ကကိန်းစုံတွေမှာခဏနှလုံးပေါင်းကြည့်မယ်ပေါင်းကြည့်လိုက်လို့သုတ်တာကိန်းရတာကိုဆရာတို့ကယူပေးမယ်ဟုတ်ပြီနော်ကဲဟုတ်ပြီအဲ့ဒါဆိုရင်ဆရာတို့တွေ 2,3 ရာနေစကြည့်အောင် 2,3 မှာ2နဲ့3နဲ့ပေါင်းလိုက်ရင်5ဟုတ်ပြီ5ဒီဘာဖြစ်မလဲသုတ်တာကိန်းဒါကြောင့်မလို့ဆရာတို့ယူလို့ရလားယူလို့ရတယ်ဟုတ်ပြီနောက်တစ်ခါ 2,4 ဆိုရင်ပေါင်းလိုက်တော့6ဖြစ်မယ်6ဆိုရင်ဆရာတို့သုတ်တာကိန်းဟုတ်လားမဟုတ်ဘူးမဟုတ်တဲ့အတွက်ကြောင့်ဆရာတို့ယူလို့မရအောင်နောက်တစ်ခါ 2,5 ဆိုလို့ရှိရင်ပေါင်းလိုက်တော့7ဖြစ်သွားမယ်7ဆိုရင်ဆရာတို့သုတ်တာကိန်းဟုတ်လားဟုတ်တယ်ဒါကြောင့်မလို့ဆရာတို့ယူလို့ရမယ်ဟုတ်ပြီနော်နောက်တစ်ခါ 2,9 ဆိုရင်ပေါင်းလိုက်တော့ဘယ်လောက်ရမလဲ11ဟုတ်လား11ဆိုတော့ဆရာတို့ယူလို့မရဘူးလားရတာပေါ့11နေလဲသုတ်တာကိန်းပဲဟုတ်ပြီနော်နောက်တစ်ခါကြလို့ရှိရင်ဆရာတို့ 3,2 ပေါင်းလိုက်ရင်ဆရာတို့ဘယ်လောက်ရမလဲ5ဒီလဲသုတ်တာကိန်းဖြစ်တဲ့အတွက်ကြောင့်ယူလို့ရမယ်နောက်တစ်ခါ 3,4 ပေါင်းလိုက်ရင်7ဒီလဲသုတ်တာကိန်းဖြစ်တဲ့အတွက်ကြောင့်ယူလို့ရမယ်နောက်တစ်ခုက 3,5 ပေါင်းလိုက်တော့8ဒီသုတ်တာကိန်းဟုတ်လားမဟုတ်ဘူးမဟုတ်တဲ့အတွက်ကြောင့်ယူလို့မရဘူးဟုတ်ပြီနော်နောက်တစ်ခုက 3,9 ပေါင်းလိုက်ရင်ဆရာတို့ဘယ်လောက်ရမလဲ2
12ဒီသုဒ္ဓကိန်းဟုတ်လားမဟုတ်ဘူးမဟုတ်တဲ့အတွက်ကြောင့်ယူလို့မရဘူးနောက်တစ်ခုက4,2ဒီပေါင်းလိုက်တော့ဘယ်လောက်ရမလဲ6ဒီသုဒ္ဓကိန်းမဟုတ်တဲ့အတွက်ကြောင့်ယူလို့မရဘူးနောက်တစ်ခါ4,3ပေါင်းလိုက်တော့7ဆိုတော့သုဒ္ဓကိန်းမဟုတ်ဘူးလားဟုတ်တယ်ဒါကြောင့်မလို့ဆရာတို့ယူလို့ရမယ်နောက်တစ်ခါ4,5ပေါင်းလိုက်လို့ရှိရင်9ဒီသုဒ္ဓကိန်းဟုတ်လားမဟုတ်ဘူးเนาะမဟုတ်တဲ့အတွက်ဆရာတို့ယူလို့မရဘူး4,9ပေါင်းလိုက်တော့13ဟုတ်လား13ဆိုလို့ရှိရင်ဆရာတို့သုဒ္ဓကိန်းမဟုတ်ဘူးလားဟုတ်တဲ့အတွက်ကြောင့်ဆရာတို့ယူလို့ရမယ်ဟုတ်ပြီเนาะနောက်တစ်ခုက5,2ပေါင်းလိုက်တော့7ဆိုရင်ယူလို့မရဘူးလားရှာတာပေါ့7ဆိုရင်သုဒ္ဓကိန်းဖြစ်တဲ့အတွက်ကြောင့်ယူလို့ရမယ်5,3ပေါင်းလိုက်တော့8ဒီသုဒ္ဓကိန်းမဟုတ်တဲ့အတွက်ကြောင့်ယူလို့မရဘူး5,4ပေါင်းလိုက်တော့9သုဒ္ဓကိန်းဟုတ်လားမဟုတ်ဘူးမဟုတ်တဲ့အတွက်ကြောင့်ယူလို့မရဘူးနောက်တစ်ခါ5,9ပေါင်းလိုက်တော့14ဆိုတော့သုဒ္ဓကိန်းဟုတ်လားမဟုတ်ဘူးမဟုတ်တဲ့အတွက်ကြောင့်ဆရာတို့ယူလို့မရဘူးဟုတ်ပြီနော်နောက်တစ်ခုက9,2ပေါင်းလိုက်ဘယ်လောက်ရမလဲ11ဆိုတော့ဆရာတို့ယူလို့မရဘူးလားရှာတာပေါ့နောက်တစ်ခုက9,3ပေါင်းလိုက်တော့12ဆိုရင်ဆရာတို့ယူလို့ရလားမရဘူးဟုတ်ပြီနော်နောက်တစ်ခုက9,4ပေါင်းလိုက်တော့13ဒီသုဒ္ဓကိန်းဖြစ်တဲ့အတွက်ကြောင့်ယူလို့ရမယ်နောက်ကြတော့9,5ပေါင်းလိုက်လို့ရှိရင်14ဆိုတော့ယူလို့ရပါမလားမရဘူးဟုတ်ပြီနော်ဒါဆိုလို့ရှိရင်ဆရာတို့တွေ the set of favorable outcome ကိုပြောကြည့်ရအောင် curly bracket 2,3, 2,5, 2,9, 3,2, 4,3,4,3,5,2,9,4 ဖြစ်သွားမယ်ဟုတ်ပြီနော် y ခွင်းတွေကိုလည်းဆရာတို့ဖြုတ်လို့မရပါဘူးကဲဟုတ်ပြီဒါဆိုရင် the number of favorable outcome ကဘယ်လောက်ဖြစ်သွားမလဲမှန်တာပေါ့10ဖြစ်သွားမယ်ဟုတ်ပြီနော်ဒါကြောင့်မလို့တို့မေးတာကိုဆရာတို့ရှာလို့ရပြီ B getting a pair of number where the sum is a prime number is equal to favorable outcome 10ကိုဒီ possible outcome 20နဲ့စာမယ်10 over 20ဒါဆိုရင် section လိုက်ရင်1 over 2ဖြစ်သွားမယ်ဒါတို့သမီးတို့ရကြလားကဲဟုတ်ပြီဒါဆိုဆရာတို့ဆက်သွားရအောင်ဒါဆိုရင်ဆရာတို့ example 3လေးကိုကြည့်ရအောင် how many 3-digit numerals can you form လို့ပြောထားတယ် how many 3-digit numerals ဆိုတာကဏ္ဍ3လုံးပါတယ်ကိန်းဘယ်လောက်များများ can you form ဆိုတော့ဖြစ်နိုင်မလဲလို့မေးတယ် from 1 5 and 7 1ရယ်5ရယ်9ရယ်ဒီကဏ္ဍ3လုံးကိုသုံးပြီးတော့ကဏ္ဍ3လုံးပါတဲ့ကိန်းဘယ်လောက်များများလုံးနိုင်မလဲတဲ့ဟုတ်ပြီသူကဆက်ပြီးပြောထားတယ် without repeating any digit ဆိုတော့ဘယ်ကဏ္ဍကိုမှမထပ်ဘူးလို့ပြောထားတယ်ဒီနေရာမှာဆရာတို့ without repeating ဆိုတာလေးကအရေးကြီးပါတယ်သူဒီကဏ္ဍတစ်လုံးကိုနှစ်ခါသုံးလို့မရဘူးလို့ပြောချင်တာပါဟုတ်ပြီနော်ဒီတိရဆရာတို့မေးခွန်းတစ်ပိုင်းနောက်မှသူကဆက်မေးတယ် find the probability of a numeral which begins with 1လို့ပြောထားတယ်အဲ့တော့ probability ဆိုတော့ p of ကနောက်ကမေးခွန်းလေးကိုဆရာတို့ green ကနေထည့်ရမယ်အဲ numeral ဆိုတာကကဏ္ဍ which begins ဆိုတာစတင်တဲ့ with 1ဆိုတော့1နဲ့စတဲ့ကဏ္ဍတွေရဲ့ဖြစ်တန်စွမ်းလို့ပြောထားတယ်ဟုတ်ပြီနော်ဒါဆိုလို့ရှိရင်ဆရာတို့ဒီမှာကအရေးကြီးတာဒီ without repeating ပြန်မထပ်ရဘူးလို့ပြောထားပါတယ်ဟုတ်ပြီနော်ကဲဟုတ်ပြီဒါဆိုရှင်ဆရာတို့တွေ3 diagram ကိုသုံးပြီးတော့သူ့ကိုတွက်ကြည့်မယ်ဟုတ်ပြီဒီမှာကဆရာတို့ကသူကကိန်း3လုံးလို့ပြောထားတယ်ဖြစ်တဲ့အတွက်ကြောင့်မလို့ကိန်း3လုံးပါတာကိုဆိုရှင်ဆရာတို့ကရာခိုင်နှုန်းတွေဖြစ်သွားမှာပေါ့ဟုတ်ပြီနော်ဒါကြောင့်မလို့သူ့ကိုခေါင်းစဉ်တက်တဲ့အခါမှာဆရာတို့က100 digit ကနေပြီးတော့စတက်ရပါတယ်ဥပမာသားတို့သမီးတို့100ဆိုတဲ့ကိန်းကိုရေးမယ်ဆိုပါစို့100ဆိုတဲ့ကိန်းကိုရေးချင်ရင်သားတို့သမီးတို့ဘယ်ကနေစရေးရလဲတစ်ကနေစရေးရတယ်ဟုတ်လားတစ်ဒီဘယ်နေရာမှာရှိတာလဲရာခိုင်နှုန်းနေရာမှာရှိတာပြီးကမှ10ကဏ္ဍပြီးကမှခုကဏ္ဍကိုရေးရတယ်ဒါကြောင့်မလို့ဆရာတို့က100 digit ရာကိန်းကိုရှေ့ဆုံးမှာထားရပါတယ်ပြီးကမှ10 digit ပြီးကမှ1 digit ဆိုတဲ့ခုကိန်းကိုရေးရပါတယ်ဟုတ်ပြီနော်အဲ့တော့အဲ့လိုမျိုးရေးတဲ့အခါမှာသားတို့သမီးတို့စလုံးပေါင်းသတိထားပါ HUNDRED apostrophe ပါဟုတ်ပြီနော်သူကဆရာတို့ကိန်းအများကြီးကိုကိုစားပြုတာမို့လို့ apostrophe နဲ့သုံးပါတယ်DEN S apostrophe နဲ့သုံးပါတယ် ONES apostrophe နဲ့သုံးပါမယ်ဟုတ်ပြီနော်ဟုတ်ပြီအဲ့တော့အားလုံးရဲ့နောက်ဆုံးရလဒ်ကိုတော့ဆရာတို့က possible outcome နဲ့ရေးမယ်
ကဲဟုတ်ပြီအဲ့တော့ပထမဆုံးရာခိုင်နှန်းနေရာမှာကဆရာတို့ကစပြီးတော့ရွေးမှဖြစ်တဲ့အတွက်ကြောင့်မလို့ကိန်းသုံးလုံးစလုံးဖြစ်နိုင်တယ်ဒါကြောင့်မလို့ဆရာတို့က1ရဲ့9ရဲ့9ကဲကိုရာခိုင်နှန်းနေရာမှာရေးလိုက်မယ်ဟုတ်ပြီရာခိုင်နှန်းနေရာအတွက်ရေးပြီးသွားပြီဒါဆိုရင်ဆရာတို့10ခိုင်နှန်းအတွက်ကိုစဉ်းစားမယ်10ခိုင်နှန်းနေရာမှာဆရာတို့ကဒီရာခိုင်နှန်းမှာက1ကပါသွားပြီဖြစ်တဲ့အတွက်ကြောင့်မလို့10ခိုင်နှန်းနေရာမှာဆရာတို့1ထပ်ပါလို့ရသေးလားမရတော့ဘာကြောင့်မရတာလဲ without repeating လို့ပြောထားလို့ဟုတ်ပြီဒါဆိုရင်10ခိုင်နှန်းနေရာမှာ1ပါလို့မရတော့ဆိုတော့ဘယ်သူတွေပဲရှိတော့မလဲ9ရဲ့9ကဲပဲရှိတော့မယ်ဟုတ်ပြီနော်ကဲဟုတ်ပြီနောက်တစ်ခါကြာလို့ရှိရင်ရာခိုင်နှန်းနေရာမှာ9ပါသွားပြီဆိုရင်10ခိုင်နှန်းနေရာမှာ9ပါလို့မရတော့ဘူးဒါဆိုရင်ဘယ်ခိုင်နှန်းနေပဲကျန်တော့မလဲ1ရဲ့9ကဲပဲကျန်တော့မယ်ဟုတ်ပြီနော်နောက်တစ်ခါရာခိုင်နှန်းနေရာမှာ9ပါသွားပြီဆိုရင်10ခိုင်နှန်းနေရာမှာ9ပါလို့မရတော့ဘူးဒါဆိုဘယ်သူတွေပဲကျန်တော့မလဲ1ရဲ့9ရဲ့ပဲကျန်တော့မယ်ဟုတ်ပြီ10ခိုင်နှန်းအတွက်ရပြီလားရပြီဟုတ်ပြီဒါဆိုရင်ဆရာတို့တွေခုခဏအောင်သွားရအောင်အဲ့တော့ရာခိုင်နှန်းနေရာမှာက1 10ခိုင်နှန်းနေရာမှာ9ပါသွားပြီဒါဆိုရင်ခုခဏနေရာမှာ1ရော9ရောပါလို့မရတော့ဘူးဟုတ်လားဒါကြောင့်မလို့ဆရာတို့ဘယ်ခဏပဲကျန်တော့မလဲ9ပဲကျန်တော့မယ်ဒါကြောင့်မလို့1 9 9ဆိုပြီးတော့ဖြစ်သွားမှာပေါ့ဟုတ်ပြီနောက်တစ်ခုကကျတော့1လည်းပါပြီးသွားပြီ9လည်းပါပြီးသွားပြီဒါဆိုဘာပဲကျန်တော့မလဲ9ပဲကျန်တော့မယ်ဟုတ်ပြီနောက်တစ်ခုက9ပါပြီးပြီ1လည်းပါပြီးပြီဒါဆိုနောက်ဆုံးခုခဏဒီ9ပဲဖြစ်ရတော့မယ်နောက်တစ်ခါ9ပါပြီးပြီ9ပါပြီးပြီဒါဆိုနောက်ဆုံးခဏဒီ1ပဲဖြစ်ရတော့မှာပေါ့ဟုတ်ပြီနော်နောက်တစ်ခါ9ပါပြီးသွားပြီ1ပါပြီးသွားပြီခုခဏဒီဘာပဲဖြစ်ရတော့မလဲ9ပဲဖြစ်ရတော့မယ်နောက်တစ်ခါ9ပါပြီးသွားပြီ9ပါပြီးသွားပြီဒါဆိုရင်ခုခဏနေရာမှာက1ပဲဖြစ်တော့မယ်ဟုတ်ပြီနော်ဒါဆိုရင်သားတို့သမီးတို့နည်းလေးတွေဆွဲလိုက်ရင်3 diagram မရဘူးလားရပြီဟုတ်ပြီနော်3 diagram ရပြီဆိုရင်ဆရာတို့ possible outcome ကိုရေးတော့မယ်ဟုတ်ပြီဒီနေ့မှာဆရာတို့ထူးခြားတာလေးတစ်ခုရှိပါတယ်ရှေ့မှာသားတို့သမီးတို့ possible outcome ရေးတော့ကတော့ဘယ်လိုရေးရမယ်လို့ပြောခဲ့လဲ order base နဲ့ရေးရမယ်လို့ပြောခဲ့တယ်ဟုတ်လား white queen နဲ့ comma နဲ့ဖော်ပြရမယ်လို့ပြောခဲ့တယ်ဒါပေမဲ့လို့ဒီမှာကကြတော့မေကုန်းမာတွေကသူကပြောထားတယ်ကဏ္ဍ3လုံးပါတယ်ကိန်းလို့ပြောထားတယ်ဟုတ်လားကဏ္ဍ3လုံးပေါင်းမှာကိန်းတစ်ခုဖြစ်မှာဖြစ်တဲ့အတွက်ကြောင့်မို့လို့သူ့ကိုတော့ဆရာတို့က comma တွေ white queen တွေနဲ့ဖော်ပြစရာမလိုပါဘူးဟုတ်ပြီနော်ကဏ္ဍ3လုံးပါတဲ့ကိန်းကိုလိုချင်တာဖြစ်တဲ့အတွက်ကြောင့် comma တွေ white queen တွေထည့်စရာမလိုဘူးတစ်ဆက်တည်းပဲရေးပေးမယ်ဟုတ်လားဒါကြောင့်မလို့ဆရာတို့က1 5ခုဆိုရင်150ခုလို့ရေးမယ်ဟုတ်လား1ခု5အတွက်ဆိုရင်185လို့ရေးမယ်9 1ခုဆိုလို့ရှိရင်910ခုလို့ရေးမယ်9ခု1ဆိုရင်981လို့ရေးမယ်ခွန်တင်5ဆိုရင်915လို့ရေးမယ်ခွန်5တက်ဆိုရင်951လို့ရေးမယ်ဟုတ်လားဂျားထဲမှာကော်မာတွေခံစရာလိုလားမလိုဘူးเนาะ y ကွင်းရောထည့်စရာလိုလားမလိုဟုတ်ပြီเนาะဒါလေးကိုတော့သေချာမှတ်ထားမယ်ကဲဟုတ်ပြီဒါဆိုရင် possible outcome တွေရပြီဆိုရင်ဆရာတို့တွေဘယ်နှလုံးရှိတယ်ရေးကြည့်ရအောင်1 2 3 4 5 6စုစုပေါင်းဘယ်နှလုံးရှိမလဲ6လုံးရှိမယ်ကဲဟုတ်ပြီမိကုန်းမှာကဆရာတို့ကို how many 3-digit numerals can you form အဲ့တော့3ခဏန်း3လုံးပါတဲ့ game ဘယ်လောက်ရနိုင်လဲလို့မေးရတာဖြစ်တဲ့အတွက်ကြောင့်ဆရာတို့တွေကဖြေတဲ့အခါမှာ possible outcome ကို the zero possible outcome နဲ့မရေးတော့ဘဲနဲ့ there is a 6 possible outcome ဆိုပြီးတော့ရေးပေးမယ်အဲ့တော့ဒီလိုနားလည်ကြလားကဲဟုတ်ပါပြီပုံစံမတွက်ခင်မှာပထမဆုံးဆရာတို့ပုံသင်နည်းရေးမယ်probability of an event equal to number of favorable outcome by number of possible outcomes ဟုတ်လားဟုတ်ပြီဒါဆိုရင် possible outcome ကဘယ်လောက်ရှိမလဲ6ခုရှိမယ်ဟုတ်ပြီ तू ကမေးတာမေးခွန်းပြန်ကြည့်ရအောင် the probability of a numeral which begin with 1တစ်နဲ့စတဲ့ကိန်းတွေရဲ့ဖြစ်တန်စွမ်းလို့ပြောထားတယ်ဟုတ်ပြီဒါဆိုရင် 3 diagram မှာကြည့်ကြည့်ရအောင်တစ်နဲ့စတဲ့ကိန်းတွေဘယ်ဟာတွေရှိလဲ159ရဲ့185ရဲ့ကျန်တာတွေရောဟုတ်ပြီနော်မရှိတော့ဟုတ်ပြီဒါဆိုရင်တွင်းနဲ့စားတဲ့ကိန်းကနှလုံးရှိတယ်ဒါကြောင့်မလို့ဆရာတို့ the set of favorable outcome ဆိုရင် curly bracket 159, 185ဖြစ်သွားမှာပေါ့ဟုတ်ပြီနော်ဒါဆိုလို့ရှိရင် favorable outcome ကဘယ်နှလုံးဖြစ်သွားမလဲနှလုံးဒါကြောင့်မလို့သူလိုချင်တဲ့ b a numeral which begins with 1ဆိုရင်ဘာဖြစ်သွားမလဲ2/6ဟုတ်လားသူ့ကိုဆက်ပြီးရှင်းလိုက်မယ်ဆိုရင်1/3ဖြစ်သွားမယ်ဒါတော့ဒီမျိုးနားလည်ကြလားကဲဟုတ်ပါပြီကဲဒါတော့ဒီမျိုးဥပမာတွေနားလည်ပြီဆိုလို့ရှိရင်ဆရာတို့တွေ exercise လေးတွေ့ကြည့်ရအောင်နံပါတ်1က a box contain 4 marbles of 2 blue 1 red and 1 yellow ဟုတ်ပြီစက္ကူပုံတစ်ခုထဲမှာတဲ့ခေါ်လေးလုံး၄လုံးရှိတယ်
နှလုံးကအပြာရောင်တစ်လုံးကအနီရောင်နဲ့နောက်တစ်လုံးကအဝါရောင်ဖြစ်တယ်လို့ပြောထားတယ်ဟုတ်ပြီအပြာရောင်ကိုစားပြုရင်ဆရာတို့က B နဲ့ပြောမှာပေါ့အဲ့တော့ဒီမှာကဆရာတို့အပြာရောင်နှလုံးလို့ပြောလာတာဖြစ်တဲ့အတွက်ကြောင့်မလို့ B1 B2 လို့သုံးမယ်ဟုတ်ပြီနော်နောက်တစ်ခုကကြတော့အနီရောင်တစ်လုံးဆိုတော့ R လို့သုံးမယ်အဝါရောင်တစ်လုံးဆိုတော့ဆရာတို့က Y လို့သုံးမှာပေါ့ဟုတ်ပြီနော်ကဲဟုတ်ပြီဒါဆိုဆရာတို့ဆက်ကြည့်မယ် A marble is chosen ဆိုတော့ဆရာတို့ခေါ်လေးလုံးတစ်ခုကိုရွေးချယ်မယ် The color is recorded ဆိုတော့အရောင်ကိုမှတ်ထားမယ်လို့ပြောတယ် and the marble is not replaced ဟုတ်ပြီ not replace ဆိုတာလေးကအရေးကြီးပါတယ်သူကခေါ်လေးလုံးကိုရွေးမယ်ရွေးပြီးတဲ့အခါမှာပြန်မထားဘူးလို့ပြောတယ်ဟုတ်ပြီပြန်မထားဘူးပြောရင်ဆရာတို့ဘာတွေရော့မလဲအရေအတွက်တွေရော့မယ် number of possible outcomes နဲ့ရော့တယ်လို့ number of favorable outcome လည်းရော့မယ်ဟုတ်ပြီနော်အဲ့ဒီတခုသားတို့သမီးတို့သတိထားမယ်ကဲဟုတ်ပြီအဲ့တော့သူဆက်ပြောထားတယ် then another marble is chosen နောက်ထပ်ခေါ်လုံးတစ်ခုထပ်ပြီးတော့ရွေးမယ် and the color is recorded အရောင်ကိုမှတ်ထားမယ်လို့ပြောတယ် draw a tree diagram သူကဆရာတို့ tree diagram ဆွဲခိုင်းတယ်ဟုတ်ပြီနော် tree diagram ဆွဲရင်ဆရာတို့ပထမဆုံးဘာလုပ်ရမလဲခေါင်းစဉ်တက်ရမယ်ဟုတ်လားသူကဒီမှာရွေးချယ်တာဖြစ်တဲ့အတွက်ကြောင့်မလို့ဆရာတို့က choice နဲ့သုံးမယ်နှစ်ကြိမ်ရွေးချယ်မှာမို့လို့ first choice second choice နောက်ဆုံးရလဒ်ကို possible outcomes လို့တက်မယ်ဒါဆိုရင်ခေါင်းစဉ်ကဘယ်လိုဖြစ်သွားမလဲ first choice second choice possible outcomes ပေါ့ဟုတ်ပြီနော်အဲ့တော့ပထမဆုံးရွေးချယ်လို့ရလာတဲ့ရလဒ်ကို first choice ရဲ့အောက်မှာရေးမယ်ဒုတိယရွေးချယ်လို့ရတဲ့ရလဒ်ကို second choice ကအောက်မှာရေးမယ်နောက်ဆုံးရလဒ်ကို possible outcome ရဲ့အောက်မှာရေးမယ်ဟုတ်ပြီနော်ကဲဒါဆိုဆက်ကြည့်မယ် to determine possible outcome နဲ့ဆိုတော့ possible outcome တွေဆုံးဖြတ်ဖို့အတွက် tree diagram ဆွဲပေးပါလို့ပြောတယ်ဟုတ်ပြီ hence အဲ့ဒီနောက်မှာတော့ find the probability ဆိုတော့ probability ဖြစ်တဲ့ဆောင်ရှာပေးရမယ်တဲ့ of A choosing two blue marbles ဟုတ်ပြီအဲ့တော့နံပါတ် A ကဘာကိုရှာခိုင်းလဲဆိုလို့ရှိရင်တော့အပြာရောင်နှလုံးရွေးချယ်ခြင်းဖြစ်တဲ့စွမ်းတဲ့ဟုတ်ပြီနော် and နံပါတ် B ကကြတော့ choosing two different colors ဆိုတော့မတူညီတဲ့အရာနှစ်ခုရဲ့ဖြစ်တဲ့စွမ်းလို့ပြောတယ်ဟုတ်ပြီနော်ဒါဆိုရင်သားတို့ဒီလို tree diagram ဆွဲကြည့်မယ်ဆွဲကြည့်ပြီးတဲ့အခါမှာအပြာရောင်နှစ်ခုရှိနေတဲ့ Bဟုတ်လား B နှလုံးဖြစ်နေတဲ့နေရာတွေကိုဒါတို့သမီးတို့ရှာမယ်ရလာတဲ့အရေအတွက်ကို favorable outcome အနေနဲ့ယူပေးမယ်ပြီးလို့ရှိရင်သူရဲ့ probability ကိုတွက်ပေးမယ်နံပါတ် B မှာကျတော့သူကမတူညီတဲ့အရာလို့ပြောတာဖြစ်တဲ့အတွက်ကြောင့်မလို့အရာဓာတ်တွေကျလို့မရဘူးဥပမာနဲ့ပြောရင် B ကျလို့မရဘူးဟုတ်လား R ကျလို့မရဘူး Y ကျလို့မရဘူးဟုတ်ပြီနော်အဲ့လိုမျိုးမတူညီတဲ့ color တွေကိုရှာမယ်ရှာပြီးလို့ရှိရင် favorable outcome ယူပေးမယ်ပြီးလို့ရှိရင်သူရဲ့ probability ကိုတွက်ပေးမယ်ဒါတို့သမီးတို့အဆင်ပြေမယ်နော်ဟုတ်ပြီအင်စာအနေနဲ့တွက်ကြည့်ပါဒါဆိုရင်ဆရာတို့နံပါတ်2ကြည့်ရအောင် a coin is tossed 3 times တင်ကားပြတစ်ခုကို3ချိန်မြောက်မယ်လို့ပြောတယ်ဒါဆိုရင်ဆရာတို့ကမြောက်တာဆိုတော့ toss နဲ့သုံးမယ်3ချိန်မို့လို့ first toss second toss third toss နဲ့သုံးမယ်နောက်ဆုံးက favorable outcome ပေါ့ဟုတ်ပြီနော်ကဲဆက်ကြည့်မယ် head of day is recorded each time နဲ့ဆိုတော့မြောက်လိုက်တဲ့တစ်ချိန်ချင်းစီအတွက်ခေါင်းလားပန်းလားကိုမှတ်ထားမယ်လို့ပြောတယ် drawing a tree diagram ဆိုတော့ဆရာတို့ဒီ tree diagram ဆွဲပေးမယ်ဟုတ်ပြီနော် tree diagram ဆွဲမယ်ဆိုရင်ခေါင်းစဉ်တွေအရင်တက်ပါ find the probability ပြီးလို့ရှိရင်ဆရာတို့ probability P ဖြစ်တဲ့ဆန်းရှာပေးမယ် getting exactly one head ခေါင်းတိတိကျကျတစ်ချိန်ပဲရတဲ့ဖြစ်တဲ့ဆန်းရှာပေးမယ်လို့ပြောတယ်ဒါဆိုလို့ရှိရင်ဆရာတို့က favorable outcome နဲ့မှချိန်လိုက်မယ်ချိန်လိုက်ပြီးလို့ရှိရင် H တစ်ခါပဲပါတယ် favorable outcome အရေးအတွက်ကိုရှာပြီးလို့ရှိရင် probability ရှာပေးမယ်ဟုတ်ပြီနော်နံပါတ် B ကကြတော့ getting no hacks ဆိုတော့ဆရာတို့ကခေါင်းမကျတဲ့ဖြစ်တန်ဆောင်ကိုပြောတာပါဒါဆိုရင် favorable outcome ထဲမှာ H မပါတဲ့ဟာကိုဆရာတို့ကယူပေးရမယ် H လုံးဝပါလို့မရဘူးเนาะဟုတ်ပြီ H လုံးဝမပါတဲ့အရေးအတွက်ကိုယူပေးမယ်ပြီးလို့ရှိရင်သူ့ရဲ့ probability ကိုရှာပေးမယ်ဒါတို့မျိုးရမယ်เนาะကဲဟုတ်ပြီနံပါတ်3ကိုကြည့်မယ်နံပါတ်3က suppose ယူဆပါတဲ့ a family has 3 children မိသားစုတစ်ခုမှာကကလေး3ယောက်ရှိမယ်လို့ယူဆမယ်ဟုတ်ပြီ find ရှာပါ the probability ဆိုတော့ဖြစ်တန်စွမ်းရှာပေးမယ် that the first 2 children born are boys လို့ပြောထားတယ်ဟုတ်ပြီပထမမွေးတဲ့ကလေး2ယောက်ဒီယောက်ျားလေးဖြစ်တန်စွမ်းလို့ပြောတယ်ဟုတ်ပြီအဲ့တော့ဆရာတို့ကဒီကလေးမှာဆိုရင်ယောက်ျားလေးရှိမယ်မိန်းကလေးရှိမယ်ဟုတ်ပြီနော်အဲ့တော့သူကကလေး3ယောက်ရှိမယ်လို့ပြောတာဖြစ်တဲ့အတွက်ကြောင့်မလို့ first child second child third child လို့ယူပေးရမှာပေါ့ဟုတ်ပြီနော်အဲ့တော့ယောက်ျားလေးကိုကိုစားပြုတဲ့ B လို့ယူမယ်မိန်းကလေးကိုကိုစားပြုတော့ G လို့ယူမယ်ဟုတ်ပြီနော်အဲ့တော့ first child second child third child ရဲ့နောက်ဆုံးရလဒ်ကိုတော့ possible outcome လို့တက်မယ်အဲ့တော့ခေါင်းစဉ်ရာဆရာတို့၄ခုရှိမယ်ဟုတ်ပြီနော်အဲ့တော့ပထမဆုံးသူရှာခိုင်းတာဒီThe first 2 children ပထမမွေးတဲ့ကလေး2ယောက်ဒီတဲ့ are boy ယောက်ျားလေးဖြစ်တယ်ဖြစ်တယ်ဆိုရင်ဒါဆိုလို့ရှိရင်ဆရာတို့ကရှေ့ဆုံးမှာ BB နှစ်ခုဖြစ်နေရမယ်ဟုတ်ပြီနော်အဲ့တော့ BB ဖြစ်ပြီးတော့နောက်ကယောက်ျားလေးဖြစ်ဖြစ်မိန်းကလေးဖြစ်ဖြစ်ရတယ်ဟုတ်ပြီနော်ရှေ့ဆုံးမှာ BB ဖြစ်နေတဲ့
အရေးအတွက်တွေကိုရှာမယ်ပြီးလို့ရှိရင်ဆရာတို့ probability ကိုရှာပေးမယ်ဟုတ်ပြီနော်နောက်တစ်ခုကကျတော့ what is the probability ဆိုတော့ p that the last two children are boys ဆိုတော့နောက်ဆုံးမွေးတဲ့ကလေးနှစ်ယောက်ကယောက်ျားလေးဖြစ်တယ်ဆိုရင်ဒါဆိုလို့ရှိရင်ဆရာတို့နောက်ဆုံးကိုကြည့်မယ်ဒုတိယနဲ့နောက်ဆုံးကနှစ်ခုဒီ b ဖြစ်နေဖို့အရေးကြီးတယ်ဟုတ်ပြီနော်အဲ့တော့နောက်ဆုံးနဲ့ဒုတိယနဲ့မှာ b ဖြစ်နေတဲ့အရေးအတွက်ကိုရှာပြီးလို့ရှိရင်သူ့ရဲ့ဖြစ်တန်စွမ်းကိုဆရာတို့ရှာပေးမယ်ဒါလည်းဒီမျိုးရကြလားကဲဟုတ်ပါပြီနားမလည်တာရှိဆရာကိုပုံမှန်နဲ့မေးလို့ရပါတယ်အင်စာတွေကိုတော့မပြတ်မကွက်လုပ်ပေးပါဟုတ်ပြီနော်လေ့ကျင့်ခန်းလေးလုပ်ပြီးသွားပြီဆိုတော့ဆရာတို့ဒီနေ့သင်ခန်းစာကိုဒီမှာပဲရပ်လိုက်တော့မယ်ဒါလည်းဒီမျိုးအားလုံးအိမ်မှာပြန်ပြီးတော့တည်တည်ဆရာလေ့ကျင့်မှာအင်စာတွေကိုမပြတ်မကွက်လုပ်ကြပါဒါလည်းဒီမျိုးအားလုံးစိတ်ချမ်းသာခြင်းကိုယ်ချမ်းသာခြင်းနဲ့ပြည့်စုံကြပါစေစာတွေကိုလည်းအလွယ်တကူကျမ်းမှတ်နိုင်ကြပါစေနောက်ထပ်ဗီဒီယိုသင်မှာဆရာတို့ပြန်ပြီးတော့တွေ့ကြမယ်